်ဘာဝအားဖြင့်2003ခုနှစ်ကြံအမှတ်ရတင်ဆက်ထားတာဖြစ်ပါတယ်လီဒ်ဂစ်တာခွန်တိုဆန်လီဒ်ဂစ်တာဆိုပိုင်ဒရမ်စ်ကိုတော်ဘေ့စ်ညီညီကီးဘုတ်ဟာမွန်ဖြစ်ပါတယ်ဝဂလစ်မြရတော့နန္ဒကူကိုလီယေဆုဖြိုးဝေဝနာဖြစ်ပါတယ်အားလုံးပါ